စပင်းလေလောရာတဲ့ပိုချွတ်လေအလောရာတဲ့ပိုချွတ်တယ်ဆိုတဲ့အပိုင်းပါခင်ဗျအဲ့လိုပေါ့စပင်းကတိတိတတ်ပါသွားတာစပင်းကတိတိတတ်ပါသွားပြီးတော့ပြောင်းသွားတာပေါ့နော်ဟိုခီမိုပေးထားတဲ့လူတွေလေစပင်းလေးကလေးလေးလေးဖြစ်သွားတာအဲ့လိုဖြစ်သွားတာဆိုရင်အဲ့ဒါ hypothyroid ကိုတော့ suspect ဖြစ်တာပေါ့ hyper ဖြစ်ရင်လည်းစပင်းကကျွတ်တယ်ဟုတ်ကျွန်းနေချင်းမတူ hypo ကပြန်မပေါက်လို့ကျွတ် hyper ကတော့ဒီဥယျာခေါင်းကပူနေလို့ကျွတ်သူကသပင်ကအသက်မရှိလို့လည်းတည်တယ်အဲ့တော့ hyper ရလည်းသပင်မျိုးကျွတ် hypo ရလည်းသပင်မျိုးကျွတ်ယောက်ျားကြီးကျွတ်တာကတမျိုးပြန်ယောက်ျားကြီးအသက်အဲ့40 50 60 60မှာကျွတ်တာပေါ့သူက testosterone နဲ့ပူစားကြားဟော်မုန်းများများသလောက်ထိပ်ပြောင်းဆိုထိပ်ပြောင်းတဲ့ယောက်ျားတော့ခင်ဗျာလူကြားဟော်မုန်းကောင်းလို့သူတို့ကမုတ်ဆိုင်မွေးပတိုင်းမွေးကြတော့ထွက်တယ်နှခမ်းမွေးရကြထွက်တယ်အဲ့ဒီထိတ်ပဲပြောင်းတယ်အော်ဒီတော့ကျွန်တော်ပြောလို့မရဘူး iodine ရှိပေါ့နော် iodine ဆိုဆောင်တဲ့အစားတွေကကိုက hypo ဖြစ်တယ်လို့သိကြတာဖြစ်ဖြစ် hypo ဖြစ်တယ်လို့ iodine ကိုပေါ်စားအဖြစ်ရှိမဆိုကိုကကိုကနန်းလေးကိုပုံပုံကြောပုံကြမ်းလေးကိုကြောယူလိုက်တာเนาะပုံကြမ်းပို့ပေးတယ်အဲ့တော့အဓိကကတော့ seafood ပင်လယ်ကလာတယ်ဆိုပင်လယ်စာအကုန်လုံးက iodine ပီးကြရင်ဒီပြီးတော့ soy products ကြီးဟို tofu ဒီက tofu တွေလို soy milk soy sauce အဲ့ဒါတွေကလည်း iodine ပဲ။အဲ့တော့ဒီဟိုဂျင်းနီစားတာကိုပေါ့လုံးက iodine များစီဒါမဲ့ကိုကခုနကရေတောင်ပန်းတောင်ရှိခဲ့လို့ငါအိမ်မှာပေါ်ရဲဘူးခဏခဏဝင်းနေတော့လက်ပစ်ချေတော့ရှင်းတော့အဲ့ဒီလူကကြာတော့အဲ့ဒီဟာကိုရှာတော့ဆိုတော့အဲ့ဒါအကြောင်းကိုလည်းလူတွေတော့တားလိုက်ရှင်အာရဒန်းစားလို့မပြောတော့ thyroid hypo ဖြစ်နေတဲ့အာရဒန်းစားတော့မကောင်းဘူး hyper ဖြစ်နေတယ် overactive ဖြစ်နေတယ်အာရဒန်းကရှောင်းတော့ရှောင်းသွားတယ်မဟုတ်ရဒီမှာကိုကမီးလောက်ရှိအောင်ဓာတ်စီပေါ်ပေါက်လောက်ဖြစ်တယ်အဲ့ဘာရက်ကတော့သူကပိုဖြစ်များတယ်အမျိုးသမီးဖြစ်အမျိုးသမီးနဲ့အမျိုးသားအမျိုးသမီးတွေပိုဖြစ်များတယ်အဲ့တော့အစားလည်းမဖြစ်ဘူးလေရှင်းတယ်နော်ဒါပြီးတော့စဉ်းစားကြည့်ရအောင်အမျိုးသမီးတွေကလာစဉ်ဟော်မုန်းတွေပြောင်းတယ်အမျိုးသမီးကယောက်ျားတွေကတရားနဲ့မနေအမျိုးသမီးတွေကအပ်ပေါ်တောင်းချင်တယ်ဆိုတော့အဲ့အပ်ပေါ်တောင်းဖြစ်ရတဲ့အချိန်မှာဒေါက်တာဒီဘိုက်ကြီးရပြန်ပြီဒေါက်တာနဲ့ကလေးမွေးရပြန်ပြီသိရဟုတ်ဆိုရခါကြတော့မိန်းမတွေမှာပြောင်းနေနေရပုံများတော့ direct အဲ့လိုမျိုးဟိုကမောက်ကမောက်ဖြစ်တာပုံများတယ်ဘယ်မှာလဲသူလက်တွေလက်လက်တွေလို့ပွေးလို့မရဘူးပိန်ရတယ်နော်တင်ပါပိန်လာပိန်နေတယ်ရေတုံနေအဲ့သူ့ကိုပွေးတဲ့ဆေးတွေကအဲ့နျူကလ িয়ার ပေါ့နော်နျူကလ িয়ার ပါတယ်လို့အဲ့လိုပြောတာနျူကလ িয়ার ကအဲ့ဒါအဲ့ direct ကိုတတ်ဖို့ဟုတ်လားအဲ့လိုအဲ့ overactive ဖြစ်တယ်မတရားထုတ်အဲ့မတရားထုတ်နေတဲ့ဟာကတော့ခွဲထုတ်ဒါရိုက်ကလုံးကိုခွဲရင်ခွဲလိုက်မခွဲရင်တော့အဲ့ဒီအညွတ်ညွတ်တက်ပေးပြီးတက်ပလာမဟုတ်ရင်တော့နားမှမထောင်ဘူးတပည့်တော်ပြောတာဆရာကြီးကပါပြောပြောတော့နားမထောင်ဘူးဆိုတော့သူကဟော်မုန်းတွေထုတ်နေတယ်ဒီလူကခံစားရတာပေါ့တဲ့မှာပိန်နေတာအဲ့ဒီကြောတွေစစ်တယ်မာဆယ်တွေပါဆိုပြီးကိစ္စအောင်မဟုတ်ဘူးပြအဲ့ဒါအဲ့ဒီဟိုကအပေါ်ထုတ်လို့ function ဖြစ်တာမပြောင်းတော့ဘူးလားအဲ့တပည့်တော်ထင်တာကသူမျက်လုံးကိုပြူတာပဲနော်မျက်လုံးပြူတာအဲမျက်လုံးကလည်းမျက်လုံးလေးပြူချက်တယ်ဟုတ်လားယာတပည့်တော်မိသားစုကဆိုတပည့်တော်တစ်ချိန်လုံး hyper direct ရှိတယ်ထင်တယ်မျက်လုံးကလည်းပြူသေးတယ်လူကလည်းတစ်ချက်မှအမြင်မနေဘူးဆိုတော့အဲ့လိုမျိုးပေါ့နော်အဲ hyper direct ကြည့်စေတပည့်တော်အဲ့လိုမျိုးအဲ့ပုံမှာအဲ့လိုဖြစ်တဲ့လူကမျက်လုံးကဘာကြောင့်ပြူရလဲဆိုတော့သူကခုန antibody ရှိတယ်antibody ကတိုင်းရီကိုရင်းနှောက်ဆက်တာမဟုတ်ဘူးအဲ့မျက်လုံးနောက်က soft tissue ရှိတယ်အဲ့ဒီကိုလည်းအဲ့ဒီကိုပြောတာတော့အဲ့ဒီ soft tissue တွေကခေါင်းခေါင်းတော့ဒီမျက်လုံး eyeball တောင်းတာဆိုတော့ဒီဒီအရွယ်ပေါ်က body eye ပေါ့နော်ဟိုကိုးကောင်လေးကမျက်လုံးပြတ်ထွက်တယ်ဒီဒီဘက်တော့ဟိုပါလေပိတ်ပိတ်လို့ပါလေဖူးတယ်အဲ့လိုအဲ့လိုမျိုးဆိုခွဲရခွဲပြီးတော့နောက်က tissue ကိုထွက်တယ်ဒီပါဘယ်ပါရေပြောတာဟုတ်တယ်တော့ပြောပြီးတော့ပြောအီလေးဖြစ်တယ်ပြောအီလေးဖြစ်တယ် hyperthyroid လို့ရတာ
ိုက်ပို့တာရဲ့ကကြတော့အဲ့လိုဆက်ကုန်ဟိုကောပတ်လို့ပြမှာဟုတ်ပါဘူးမချုပ်ရတယ်မချုပ်ရတာမချုပ်တာတခုတော့ဟိုစင်ပြမချုပ်တာတခုရဲနဲ့တော့ suspect တော့ဖြစ်ပါတယ်ညမချုပ်တာတခြားအကြောင်းတွေရှိတယ်ဟိုနဲ့ပတ်သက်တဲ့ဒါပေမဲ့မချုပ်တာလေးအပေါ်မှာအဲ့လိုမျိုးဟိုလက်ရည်ချီပေါ်တာမျိုးရှိတယ်အာဟိုဘယ်လိုပြောမလဲနှေးကြတယ်ပြန်တော့တခုဆိုရင်တင်ပြောလိုက်ရင်မတည်နားမလဲပြန်စဉ်းစားရတယ်အဲ့လိုတော့ဒီအရလိုပြောလို့ရှိရင် brain fog ရတယ်ပေါ့အုတ်တော့ကအဲ့လိုမျိုးဟိုတင်ဖုံးတယ်ဆိုပြီးတော့တရားကတခုပြောရင်ခဏနေမေ့အောင်ရောဘာမှမတည်ဘူးတကယ်နေရတယ်ဟုတ်ပိုက်လိုင်းကြောက်တယ်လို့
လိုဖြစ်တဲ့လူမျိုးဆိုရင် तू อ่ะไอ้ ENT อ่ะไอ้เนี่ยมาแช่เนี่ยဒါမှမဟုတ်လဲไอ้ carotid gland တစ်ခုလုံးကိုခွဲထုတ်လာဘာဆိုไอ้ခေါင်မရှိဘူးကျန်တဲ့ salivary gland ကရှိတာဒါပချိတ်ပါပချိတ်ရောအဲ့ရအဲ့ဒါဟောတိုင်းကစားလို့ဝေးပါလားဘာဆိုတော့ကင်းစားဆုံးရင်ပြန်မသေးဘူးကင်းစားရဲ့သဘောကစဖြစ်ပြီးဆိုစက်ကြီးလာပြန်သေးနေတယ်ရွေးသွားတာဟိုဘဘဘဒီဒီပိုက်လိုင်းတွေကလွတ်သွားရင်ဟိုဟိုကဖလိုးကကောင်းသွားရဲ့ဟုတ်တယ်ဟုတ်အဲ့တော့မဟုတ်လို့ရှိရင်ဒါကဟိုနဲ့တူတာပေါ့နောက်ပါရေကာရာနဲ့တူတာရေကာရာလွတ်မပေးလို့ရှိရင်ဒီထဲမှာမကောင်းဘူးတို့ကြနေမနာဘူးတင်မပြမနာဘူးဟုတ်တယ်အဲ့လိုဖြစ်တယ်ခွဲရတော့ပြန်အဲ့လိုဟိုအဲ့လိုခဏခဏရောင်မှာဖြစ်လာမှာခွဲလိုက်တာဘာလို့ဆိုမဟုတ်ရင်အဲ့မှာ infection ဝင်ကြတာအဲ့ငါတော့မှဆိုရင်ပိုဆိုးတာဒီမှာဘာမှဖြစ်ထားရလို့ဆိုရင်တော့တစ်နေ့တစ်ကြိမ်တကယ်တော့အင်ဂျင်ကို check up ပါတော့အင်ဂျင်ကို check up အချိန်မှာအဲ့လိုမဟုတ်ဘဲနဲ့ပုံမှန်သိဖို့ရတယ်ဆိုရင်ခဏခဏဆက်။နောက်ပြီးတော့စဉ်းစားကြည့်ရတယ်ဆိုရင်ခဏခဏဆက်။ဒါပြီးတော့ခုမှစဉ်းစားကြည့်ရတယ်ဆိုရင်တော့လာတော့ခါလီမလာတာဆက်။ဘာလို့ဘာ normal range ဆိုတာရှိတာ။ normal range ကလည်းအဲ့လိုပေါ့နော်။ခုနကပြောတော့ TSH နော်။ဒီကောင်ကတော့ဆင်းအောင်ဖျက်အောင်ကောဘာလို့ကိုစားပြီဆိုတာခန္ဓာကိုယ်ကဘလောက်လိုချင်လဲဆိုတာကိုစားပြီခန္ဓာကိုယ်ရဲ့ demand ဆိုခန္ဓာကိုယ်မှာ demand နဲ့ supply နဲ့ဘာလဲဆိုတော့ so supply နဲ့ demand ဒီလိုရှိနေတာအဲ့တော့အပြင်ကစေတော့တာဖြစ်ဖြစ်ကိုယ်ဘာကိုထုတ်တာဖြစ်ဖြစ်ဒီ demand ကတော့ normal ဖြစ်နေဒီ demand များတာ means မလုံတော့ဘူး demand ရော့တယ် means အရင်နေဆိုအဲ့တော့အဲ့ဒီကနားတော့အဓိကစဉ်းစားဆိုတော့အဲ့ဒီဆရာတော်ကမှပြောတာရှိတယ်။များနေနေလို့နဲနေနားလို့ဆိုတာကတည်းကဆရာနေရဆိုတာရဲ့ပုံမှန်လေးတည်းဆရာနေနေလို့ဆိုတာရဲ့ပုံမှန်လေးရောင်းမြင်ဒီကတော့အဲ့လိုတင်းသေးရင်တော့ကြောက်ဘူး
လုပ်တယ်မပြီးတရားလုပ်တယ်မပြီးခွာလုပ်တယ်မပြီးစင်တန်းပါပါတာတဲ့မှာစစ်ကြည့်လိုက်ဆရာတော်ရင်းတော့ပြီးပါဒီကဘယ်လိုလဲဘာလို့ဒီပြဿနာလဲပတ်သက်ပြီးတော့ဘာမှမလာဘူးရားတယ်ပါရားတယ်ပါစစ်ကြည့်တော့ပါဆိုတော့ခုနကအော်တိုအင်းရှင်ရေပြောတော့နော်အော်တိုအင်းကအရန်ချိုးစမ်းနေပါဆိုအဲ့ရေပြောတော့ဒီသူဆိုယူရိုစမိုရီရှင်ကတော့ဟုတ်ဒီကောင်ကဒီကောင်စကားပဲမှာဟုတ်ပါဘူးတော့ဆရာတယောက်တစ်ယောက်မန်နေဂျာတယောက်ဆက်ရုံတစ်ခုရှိအောင်မှာပေါ့ဟုတ်ဘယ်လိုဖြစ်လဲဆိုတော့ဒီကဆက်ရုံမှာဆက်နော်ဆက်လုံးရှိတယ်အဲ့ဆက်လုံးအဲ့အော်တိုအင်းမှာလာပြီးတော့သုံးမှာကိုဖလက်ဖြစ်ဆိုတော့အလုံးမနောကချမ်းခွန်နေပို့လို့ဒီပေါ်ကဆရာစစ်ကလာပြီးတော့ခိုင်းတယ်ခုနကပို့ပို့လို့အဲ့တော့အဲ့ဒီအော်တိုအင်ဂျင်နီယာဟိုက်ပါတာရဲ့အများကြီးရှိတယ်အဲ့ဟိုက်ပါတာရောခုနကဖြစ်ကြတာဒီပေါ်ဆရာပြောတယ်တရားဘိုးပဲလို့ချင်းပြောတယ်ဘိုးကဒီတရားမဝင်ပါဘူးသူကချက်တော့မန်နေဂျာနဲ့ပြောအောင်ဝယ်စားလားဝယ်စားတော့ကိုမန်နေဂျာချေပြီးတော့ဆက်တော်လူတွေကသူ့နာရီကြောက်ကိုမပြန်ဘူးဆက်တော်မဟုတ်တော့ကြီးခိုင်းနေတယ်No, no, no, so the chain on my hand. I don't want to send no. I don't break me out, right? So diva ka you are, you know, you saw, you know, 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 youဒီဒီအိတ်သေးပါလေဟာလေဘိုးရဲပါလေကံရပါလေဆိုလို့ရှိရင်တော်တော်များများကဒီလိုတော့ကွာဟိုတရက်ပြည့်ဒီတန်းတရက်ပြည့်ခွဲစားလိုက်ပါမဟုတ်ဘူးအဲ့တရက်ပြည့်ရောအဲ့လိုမျိုးကိုအချောင်းနန်းထားပြီးတော့ပေါ်လေးနဲ့မြန်လေးနဲ့ပြီးတော့ဟိုစင်ပေါ်မှာ6လထားလို့အဲ့တလေးနဲ့ချက်ဆိုအဲ့ဒီခုစီးလို့စားလိုက်တဲ့ချက်ဒီတပြည့်တော့ရဲ့ဖိုက်ချေကပူရင်းကဘက်တီးရီးယားလေးလို့အခုလေးတော့ကြောက်ဖြစ်လို့လုံးတော့သူကဒီအစားကိုပြီးအဲ့ရဲ့ဒီကိုဘယ်လိုလုံးအောင်ဒီကနေ့ပတ်ပြီးပါတယ်ပစ္စည်းတွေပါတော့မှာ။ဒီကအကြမ်းအဲ့ဒါကြီးကတော့တို့မမြင်ဘူးပေါ့နော်။အဲ့ဒီခါကျတော့ तू ကဘိုင်ရက်ကိုဘိုင်ရက်ကိုပြောပြောတော့ဆုံးကြတယ်။အဲ့ဒါကကိုပူပါပေါ့နော်။ဆိုတော့တို့ရဲ့အကုန်လုံးမြင်မကောင်းဖြစ်တယ်။ပြီးရင်အဲ့ဒီခါကိုနောက်ဆုံးပါလောက်လာမှမသိဘူး။ဖက်ချဲကိုပြင်ချင်။ဖက်ကဘာဖြစ်ဖြစ်ဆိုအဲ့ဖက်ကလည်းဒီကြိုက်ဘူးခံခါခံရတာသူစီမှရောက်နေတာအမိုက်ရယ်ဆိုအကြိုက်တော့အမိုက်ရှင်းဖို့ခေါ်အမိုက်ရှင်းဖို့ခေါ်တဲ့ဟာက inflammatory marker ဆိုတာလေ။အဲ့တော့ inflammatory marker ကိုပို့ပို့ထုတ်ရင်းနဲ့ autoimmune ဖြစ်တာဆိုတာ။ဒါပြီးတော့ hyperthyroid autoimmune ကြောင့် antibody စစ်ကြည့်လို့ positive ဖြစ်တယ်လို့ဆို။အဲ့ဒီအစားပြီးတော့ body ကိုလင်းလာရေးစားဖို့ကြိုးစားခိုင်းစီ။ကြိုးစားကြည့်ဟာအစားအလုံးဘာမှမစားဘူး။ဖြစ်လာတဲ့ပင်ရည်ပြုတ်စား။ပြန်ဟိုဒိုဒီကိုဆလတ်ဆိုရင်ဆလတ်အထုတ်ကိုမဝင်ဘူး။ဒီဟိုဟာဘောကဘောဘီကိုယူဒီတိုင်းခုတ်ခုတ်ပြီးတော့ဆက်လာလို့နော်အဲ့လိုလုပ်ပြီးတော့တချို့ရဲ့ antibody ကကျော့တော့ဆိုတော့ကျော့သွားတဲ့လူရှိတယ်ဒါပေမဲ့ကျော့သွားတာနောက်ပြီးပိုဘာအဖြစ်ခေါ်တယ်သူတို့ကဘောဘာအဖြစ်တွေတောက်ပြီးလို့ရှိတယ်ဟိုဘက်တီးရီးယားအကောင်းလေးတွေတက်သားအဖြစ်တွေပို့အဲ့ဒီနည်းနဲ့ autoimmune ချက်တယ်ဒီဘက်ဒီဘာတိုဘာတိုအဲ့တော့အဲ့တော့ကိုကဒီပြီးတော့ဝင်းရှော့လိုက်လို့ဖြစ်ဖြစ်အဲ့တော့ခုနကပေါင်းရဆောင်းလို့ပယ်လာတာကိုခရစ်ပေါ်ဖြစ်သွားတာမျိုးဖြစ်တယ်။အဲ့တော့ဟိုအလိကဲပြီးဆင်းရအောင်။ဘောဘောဘာNo.
အဲအလုံးရဲ့ကြီးကြီးလာအဲ့ရအရေးလာတားလာကြောလာအတားပေါ့အတားဖြစ်တာဟုတ်အတူပေါ်မင်းရောတားဖြစ်တာတားဆိုတားလာအတားဆိုအရင်ကတားရတယ်နော်ဒီကောင်ဆိုလည်းတားရတယ်ဒါအရေးလုံးဖြစ်တယ်အဲ့လိုကြီးရင်ကြီးရင်လည်းဒီခါလေးတိတ်ကြီးရဲ့ခါကျသူ့ဘာသူလက်ဆပ်ပလိုက်မရတော့ဘူးအထက်မှာသေးသွားThank you.